ဒီနေ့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 
ဒီအကြောင်းအရာကိုစဉ်းစားတဲ့အခါမှာအရင်ဆုံးစကားလုံးတစ်ခုကိုကျွန်တော်တို့သိဖို့လိုအပ်ပါတယ်ပထမစကားလုံးကတော့အကလီစီယိုလော်ဂျီလို့ခေါ်ပါတယ်အဓိပ္ပာယ်ကတော့အသင်းတော်အကြောင်းလေ့လာခြင်းဖြစ်ပါတယ်နောက်ထပ်စကားလုံးတစ်ခုကတော့အကလီစီယာဆိုတဲ့စကားလုံးပဲဖြစ်တယ်အဓိပ္ပာယ်ကတော့အသင်းတော်ကိုပြောတာဖြစ်ပါတယ်အကလီစီယာဆိုတဲ့စကားလုံးကိုဓမ္မတိကျမ်းမာဆိုလို့ရှိရင် ယေရှုခရစ်တော်နောက်လိုက်တဲ့သူတွေကိုပြောဆိုတာဖြစ်ပါတယ်ဒေသန္တရယုံကြည်သူများရဲ့အစုပေါင်းဆိုပြီးမှလည်းပြောဆိုပါတယ်အသင်းတော်နဲ့ဖျားသခင်ရဲ့နိုင်ငံတော်ဆက်ဆက်မှုကိုစဉ်းစားတဲ့အခါမှာရှမသဲခရစ်ဝင်အခန်းကြီး16ကိုကျွန်တော်တို့လေ့လာဖို့ရန်လိုအပ်ပါတယ်ဒီနေရာမှာရှင်ပေတရုကဝန်ခံချက်တစ်ခုကိုလှုပ်ထားပါတယ်တခင်ယေရှုသည်မေရှိယဖြစ်တယ်ဆိုပြီးမှ ပေတရုကနေပြီးမှဝန်ခံထားပါတယ်မေရှိယရဲ့အဓိပ္ပာယ်ကတော့ခရစ်တော်ဓမ္မမဟုတ်ဘိသိက်ခံထားရတဲ့သူဆိုပြီးမှအဓိပ္ပာယ်ရှိပါတယ်ခရစ်တော်ကအုပ်ဆိုးခြင်းအာဏာရှိတဲ့သူဖြစ်တယ်ဒါကြောင့်မလို့ကောင်းကင်နိုင်ငံတော်ရဲ့တော့ကိုယေရှုခရစ်တော်ကသူပေးခြင်းတဲ့သူကိုပေးလို့ရပါတယ်ကောင်းကင်နိုင်ငံတော်ရဲ့တော့ကိုပေတရုကိုမပေးခင်မှာခရစ်တော်ကအသင်းတော်အကြောင်းကိုပြောဆိုပါတယ် ယောမကတ်တလိတွေရဲ့တီအိုရီထဲမှာလဲခရစ်တော်ဟာသူ့ရဲ့အသင်းတော်ကိုပေတရုပုံမှာတိဆောက်ထားတယ်ဆိုပြီးမှပြောဆိုပါတယ်အသင်းတော်ရဲ့သာသနာဟာကမ္ဘာပေါ်မှာဖျားသခင်ရဲ့နိုင်ငံတော်ကျယ်ပြန့်ဖို့ရန်လှုပ်ဆောင်ရမှာဖြစ်တယ်ရှင်ပေါလုကပါပြောလဲဆိုလို့ရှိရင်ငါတို့ရဲ့နိုင်ငံသားဖြစ်ခြင်းဟာကောင်းကင်ဘုံမှာဖြစ်တယ်လို့ပြောပါတယ် ကောင်းကင်ဘုံကနေပြီးမှကြွလာတဲ့ကယ်တင်ရှင်ယေရှုခရစ်တော်ကိုငါတို့ဟာမျှော်လင့်ဆောင်စားနေတာဖြစ်တယ်ဆိုပြီးမှရှင်ပေါလုကပြောပါတယ်အေဖန်မြို့ကိုရောက်တဲ့အခါမှာသုံးလပတ်လုံးလုံးဖျားသခင်ရဲ့နိုင်ငံတော်အကြောင်းကိုရှင်ပေါလုကယေဝန်စွာပြောဆိုတယ်ဆိုတဲ့အရာကိုလည်းကျွန်တော်တို့တမန်ကျမ်းစာမှာတွေ့ရပါတယ်အသင်းတော်ဖြစ်လာဖို့ရန်အခြေအနေတစ်ခုတွေးဆုံဖို့လိုအပ်တယ်ဆိုပြီးမှမာတင
ဟောပြောပို့ရန်နဲ့တန်ရှင်းတဲ့မင်္ဂလာဝတ်တွေကိုလှုပ်ဆောင်ပို့ရန်အတွက်အတင်းတော်ဟာတည်ရှိနေတာဖြစ်တယ်ဆိုပြီးမှအမှတ်တင်လူသားကပြောပါတယ်တန်ရှင်းသောမင်္ဂလာဝတ်လို့ပြောတဲ့အခါမှာရေနှင်းရှင်းမင်္ဂလာခံယူခြင်းနဲ့ပွဲတော်မင်္ဂလာကိုဒီနေရာမှာပြောဆိုတာဖြစ်ပါတယ်နောက်ကဘတော်ကိုမှန်ကန်စွာဒီဟောပြောခြင်းနဲ့ပတ်သက်ပြီးမှယောမကတ္တလင်းနဲ့အော်တိုဒေါရဲ့ဒီယဉ်ကျ
ဒီကထားတဲ့အရာထဲမှာလဲပွဲတော်မင်္ဂလာပါဝင်တာဖြစ်တယ်မာသင်လူသားကနေပြီးမှဒီစတင်ခဲ့တဲ့အရာကနေပြီးမှပရိုတက်စတန့်ဂျုံကြီးကိုကိုယ်သူတွေကလည်းသူတို့ကအများကြီးပြောင်းလဲလာတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်မလို့ဒီပရိုတက်စတန့်ရဲ့ဦးစားပေးထက်မှာတရားဟောခြင်းနှုတ်ကပတ်တော်ဟောပြောခြင်းဆိုတဲ့အရာဖြစ်လာပါတယ်ဟောပြောတဲ့သူမရှိရင်ဘယ်သူကကြားနိုင်မှာလဲ အဘယ်သူ့ကြားနိုင်မှာလဲဆိုပြီးမှရှင်ဘောလူကယောမအဝါဒစာထဲမှာပြောဆိုထားပါတယ်။ဟောပြောခြင်းကတမန်တရားကိုသိစေဖို့ရန်လှုပ်ဆောင်တဲ့နည်းလမ်းတွေထဲမှာနည်းလမ်းတစ်ခုဖြစ်တယ်ဆိုတဲ့အရာအရေးကြီးတဲ့နည်းလမ်းတစ်ခုဖြစ်တယ်ဆိုတဲ့အရာကိုလည်းဒါကျွန်တော်တို့တွေ့ရတယ်။နာဇရင်အသင်းတော်တွေကလည်းဗာပြောလဲဆိုလို့ရှိရင်ဟောပြောခြင်းကလူသားများကိုခရစ်တော်ထံမှာရောက်စေတာဖြစ်တယ်။ခရစ်ယာန်
နောက်ထအချက်တစ်ခုကပါလဲဆိုတော့အတင်းတော့ကပါလောကမလဲဆိုလို့ရှိရင်ခရိယံမင်္ဂလာဝတ်တွေကိုမှတ်ကန်စွာစီမံခုကရမယ်ဆိုပြီးမှပြောဆိုထားပါတယ်။ဇောမကတ္တလိမှာခရိယံမင်္ဂလာဝတ်ခုနှစ်ခုရှိပါတယ်။အဲ့ဒီခုနှစ်ခုကတော့ယေနိရှင်မင်္ဂလာအပြည့်ဝင်ချခြင်းပောရောမင်္ဂလာလက်ထထိန်သာခြင်းရှိတယ်။နောက်ကြတော့တန့်ရှင်းသောအမိတ်များအနာဂါရောဒီယဟန်ပြုခြင်းတို့ပါလို့ပါလာဖြစ်တယ်ဖြာနာနေတ
အစုတောင်းပေးခြင်းဒီခုနှစ်ခုမှာဒါခရိယမင်္ဂလာဘုခုနှစ်ခုကိုယောမကတ္တလကကျင့်သုံးတာဖြစ်တယ်ဒီပရိုတက်စတန့်တွေကြတော့မင်္ဂလာဘုနှစ်ခုကိုပဲကျင့်သုံးလဲဆိုတော့ကျွန်တော်တို့တွေ့ရတယ်ယေနစ်ရှင်မင်္ဂလာနဲ့ပေါ်ရောမင်္ဂလာဒီနှစ်ခုတည်းကိုပဲပရိုတက်စတန့်တွေကလုံဆောင်တာဖြစ်တယ်ဘာကြောင့်မလို့ဒီနှစ်ခုတည်းကိုပဲလုံဆောင်ရတယ်လဲဆိုတော့မိဘနဲ့ရှိပါတယ်အကျွန်တော်တို့
က်ပါရမယ်ဆိုပြီးမှပြောဆိုထားတာရှိပါတယ်မင်္ဂလာဖို့လို့ပြောဖို့ရအတွက်လှုပ်ဆောင်ဖို့ရအတွက်အချက်၃ချက်မှာနံပါတ်၁ချက်ကအဲ့ဒီမင်္ဂလာဖို့ကယေရှုခရစ်တော်ကိုယ်တိုင်လှုပ်ဆောင်ခဲ့တာဖြစ်ရမယ်ယေရှုခရစ်တော်ကိုယ်တိုင်အစာပြုခဲ့တာဖြစ်ရမယ်ဆိုပြီးမှပြောဆိုထားပါတယ်အဲ့ဒါနဲ့ပတ်သက်ပြီးမှဒီပွဲတော်မင်္ဂလာကယေရှုခရစ်တော်ကိုယ်တိုင်လှုပ်ဆောင်ခဲ့တဲ့အရာဖြစ်တယ်ဆိုတဲ့အချက်ကိုကျွန်တော်တို့တွေ့ရတယ်။သခင်ယေရှုကမုတ်ကိုဖဲ့ပြီးမှတပည့်တော်တွေကိုပေးပြီးမှဤမုတ်ကသင်တို့ဖို့လို့ငါချိုးဖဲ့တဲ့ငါ၏ကိုဖြစ်တယ်ဆိုပြီးမှရှင်လုကာ22:19မှာပြောဆိုထားတယ်။အနောက်တစ်ချက်မှာလည်းကျွန်တော်တို့ဒီရှင်လုကာ22:20ထဲမှာပဲပြောဆိုထားပါတယ်။ဇပြည့်ရေကိုကင်လက်ဤခွက်ကသင်တို့ဖို့လို့ငါတော်တော်ငါရဲ့အသွေးဖြစ်တယ်ဆိုပြီးမှပြောဆိုထားပါတယ်။ဒါကြောင့်မလို့ပွဲတော်မင်္ဂလာဆိုတာကယေရှုခရစ်တော်ကိုယ်တိုင်လှုပ်ဆောင်စတင်ခဲ့တဲ့အရာဖြစ်တယ်။ဒါကြောင့်မလို့ဒီပွဲတော်မင်္ဂလာကမှန်ကန်တဲ့အရာဖြစ်တယ်။မှန်ကန်တဲ့ဓမ္မမင်္ဂလာဖြစ်တယ်ဆိုတဲ့အချက်ကိုကျွန်တော်တို့တွေ့ရတယ်။ယေနေချင်းမင်္ဂလာလည်းအဲ့ဒီလိုပါပဲ။ခရစ်တော်မတန်ခင်ကတည်းကနေပြီးမှဒီယေရှင်ယေနေချင်းမင်္ဂလာကရှိခဲ့တယ်။ဒါကြောင့်မလို့ခရစ်တော်ကလည်းဒီအရာကိုအသင်းတော်ရဲ့တာသနာရဲ့အစိတ်ပိုင်းတစ်ခုအနေနဲ့လှုပ်ဆောင်ဖို့ရန်ယေရှုခရစ်တော်ကအခွင့်ပေးထားတယ်။အဲ့ဒီအကြောင်းကိုရှမသဲ28:20ထဲမှာတွေ့ရပါတယ်။ဒါကတော့ဒီခရစ်တော်ညွှန်ကြားထားတဲ့မဟာစေစားချက်ထဲမှာပါတာဖြစ်တယ်။အနောက်တစ်ခုကတော့ဒီခရိယာမင်္ဂလာဘုမရုပ်ပိုင်းဆိုင်ရာသင်္ကေတဓမ္မမို့လို့ရှင်ရင်သတ်မှတ်ထားတဲ့အရာတစ်ခုခုရှိရမယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။မာသင်လူသာကလည်းသူပြောပါတယ်မင်္ဂလာဘုရားဂတိတော်ဒါမှမဟုတ်လို့ရှင်သင်္ကေတတစ်ခုခုရှိရမယ်ဆိုပြီးမှပြောဆိုထားပါတယ်ဒါကြောင့်မလို့ဒီအချက်တွေကိုပွဲတော်မင်္ဂလာနဲ့ဒီနှစ်ချင်းမင်္ဂလာနှစ်ခုစလုံးမှကျွန်တော်တို့ဒီအရာတွေကိုတွေ့ရပါတယ်နောက်တစ်ချက်ကတော့နံပါတ်3အချက်ပေါ်တော့ရုပ်ပိုင်းဆိုင်ရာမြင်ရတဲ့အမှတ်တရားဖျားသခင်ရဲ့ဂတိတော်စကားနဲ့အတူတူပဲဖြစ်ရမယ်ဆိုပြီးမှပြောဆိုထားပါတယ်ဒီအချက်နဲ့ပတ်သက်ပြီးမှဒီရှင်ဘောလူကလည်းပြောပါတယ်နှစ်ရှင်းမင်္ဂလာခံယူခြင်းဗိဓိဆိုင်ခံယူခြင်းဟာအတိတ်တော်ဘဝကိုပုံဆောင်တယ်ဆိုပြီးမှယောမ6:4မှာပြောဆိုထားပါတယ်နောက်တစ်ခုကဒီခရစ်တော်ရဲ့ဒီနောက်ဆုံးသောညစာစာပွဲဟာဆိုလို့ရှိရင်လည်းအဲ့မှာကျွန်တော်တို့ဘာတွေ့ရလဲဆိုလို့ရှိရင်ဂတိတော်ပေါ့နော်သခင်ယေရှုကအတိတ်သက်ရှင်ကိုတည့်ရဲ့ရှင်အောင်လဲဆိုတဲ့ဒီအကြောင်းအရာကိုအဲ့ဒါကျွန်တော်တို့တွေ့ရတယ်တို့ရအသွေးသွင်းရှင်းရဆိုလို့ရှိရင်လည်းဒါအပြစ်လို့ဖို့ရအတွက်ဖြစ်တယ်ဆိုတဲ့အရာကိုလည်းဒါကျွန်တော်တို့တွေ့ရတယ်အဲ့ဒီတော့ဒီဗိဓိဆန်နဲ့နောက်ဆုံးသောညစာစာရဲ့စာချင်းရဲ့ဒီအတိတ်ပဲကိုလည်းကျွန်တော်တို့ဆက်ပြီးမှလေ့လာဖို့ရရှိတယ်မိုက်ကယ်ဂရင်းကတော့သူကတော့အဖတ်အခန်းကြီး၄အငယ်၄၆ကိုသူကအဲ့မှာအရှိခံထားပြီးမှသူကဘာပြောလဲဆိုဗိဓိဆန်မှာယူရချက်ကျင့်ထုံးနဲ့နောက်ကြတော့တကူတော်ဆိုပြီးမှသူ့ရဲ့ဆောင်ထဲမှာသူကအဲ့ဒီအကြောင်းအရာကိုသူပြောဆိုထားတယ်။အဲ့ဒီအရာနဲ့ပတ်သက်ပြီးမှဒီဓမ္မတိကျမ်းထဲမှာဖော်ပြထားတဲ့အတိုင်းပဲဒီဗိဓိဆန်နဲ့ပတ်သက်ပြီးမှအမြင်၅ခုကိုလည်းဖော်ပြထားတာရှိတယ်။နံပါတ်၁အမြင်ကတော့ဒီဗိဓိဆန်ကဖျားသခင်ရဲ့စိန်ခေါ်ချက်ဖြစ်တဲ့နောင်နှရချင်းနဲ့ယုံကြည်ခြင်းကိုဖော်ဆောင်ထားတာဖြစ်တယ်ဖော်ပြထားတာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးမှဒီနောင်နာရချင်းကိုကျွန်တော်တို့ဒီပင်တေကုတ်တွေပေါ့နော်ပင်တေကုတ်တွေနေ့မှကျွန်တော်တို့မြင်ခင်ရတယ်ပေတရုကဘာပြောလဲဆိုလို့ရှိရင်ပရိသတ်တွေကိုနောင်နာရဖို့အတွက်ပြောတယ်နောင်နာရပြီးမှဗိဓိဆန်ခံဖို့အကြောင်းကိုတမန်တော်ဝတ္ထုအခန်းကြီး1ထဲမှာပေတရုကနေပြီးမှပြောဆိုထားတာရှိပါတယ်အဲ့ဒီနောင်နာရချင်းနဲ့ပတ်သက်ပြီးမှဒီဗိဓိဆန်ဆရာယောဟန်ကလည်းပြောပါတယ်နောင်နာရပြီးမှနှစ်ချင်းမင်္ဂလာကိုခံဖို့ဗိဓိဆန်ဆရာကလည်းဗိဓိဆန်ဆရာပေါ့နော်ယောဟန်ကလည်းပြောဆိုထားတာရှိတယ်နောက်တစ်ချက်ကဒီဗိဓိဆန်ကပရိညာနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာတွေကိုခံစားစေတယ်ဆိုတဲ့အရာကိုတွေ့ရတယ်ကျွန်တော်တို့ယုံကြည်ခြင်းနဲ့နောင်နာရခြင်းရှိပြီးတဲ့နောက်မှာဒီဗိဓိဆန်ခံယူတဲ့အခါမှာဗိဓိဆန်ကပရိညာကောင်းကြီးမင်္ဂလာတွေကိုဆွဲခေါ်သွားတယ်ဒ
ဒီစိတ်ခတ်ပေးတယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့ဒီရဲ့ပရိညာကောင်းခြင်းမင်္ဂလာလို့ပြောတဲ့အခါမှာကျွန်တော်တို့ဘာလဲရှိလဲဆိုလို့ရှိရင်ဖွင့်လို့ရှိရင်တားဖြစ်ရတယ်အခွင့်ဝိညာဉ်တော်နဲ့အသိမွေးဖွာခြင်းထောက်မတ်ခြင်းနောက်တက်မလို့မှာရရှိမဲ့ဂရိတော်ဒီအရာတွေအားလုံးကိုကျွန်တော်တို့နှစ်ချင်းမင်္ဂလာခံယူရတဲ့အခါမှာဒီအရာအားလုံးကကျွန်တော်တို့အထက်မှာပါသွားတယ်ဆိုတဲ့အရာက
ာဖြစ်တယ်နောက်တော့နံပါတ်3ချက်ကဗိဓိဇံခံယူခြင်းဟာကျွန်တော်တို့ကိုခရစ်တော်ရဲ့ဒီအသင်ခံခြင်းနဲ့ခြင်းများထမြောက်ခြင်းအထဲကိုကျွန်တော်တို့ကဗာဖြစ်လဲဆိုလို့ရှိရင်ဝေမျှပေးရဖြစ်တယ်လို့ပြောဆိုထားပါတယ်အဲ့ဒါကြောင့်မလို့ဒီဗိဓိဇံအထဲမှာကျွန်တော်တို့ဗာပြရလဲဆိုလို့ရှိရင်အပြစ်ထဲကနေပြီးမှတည်ခြင်းအကြတော့အတိတ်တော်နီလန်းအဖြစ်ပြန်လဲမွေးဖွားခြင်းဆိုတဲ့အရာကိုလည်းပုံဆောင်တာဖြစ်ပါတယ်။ဆာယေဆရာဒီဂရင်းကသူပါဆက်ပြောလဲဆိုလို့ရှိရင်ဗိဓိဆံကကိုချင်းတရားနဲ့ဘဝနေထိုင်မှုပြုပြင်တောင်းလဲခြင်းပြည့်စုံဖို့ရအတွက်လမ်းတကားဖြစ်တယ်ဆိုပြီးမှသူကတော့သူရေးတဲ့ဆောင်တန်းမှာပြောဆိုထားပါတယ်။နံပါတ်၄အချက်ကတော့ဘာပြောလဲဆိုလို့ရှိရင်ဗိဓိဆံခံယူခြင်းဟာတကဘာလုံးမှာရှိနေတဲ့အကျင့်တော်ထဲကိုကျွန်တော်တို့ကဝင်သွားခြင်းဖြစ်တယ်ဆိုပြီးမှဒါပြောဆိုထားတာဖြစ်ပါတယ်။အဲ့ဒီဒီစာရေးဆရာ Green ကပဲသူကပြောပါတယ်။ဗိဓိဇံကဘာလို့ပြီးလဲဆိုလို့ရှိရင်ဖျားသခင်ရဲ့မိသားစုဝင်တူဖြစ်လာစေဖို့ရန်ဒါခွင့်ပြုမှတ်တမ်းဖြစ်တယ်ဆိုပြီးမှသူကတော့ဒီလိုဒါသုံးဆွဲထားတာဖြစ်တယ်။ဒါကြောင့်မလို့ဒီဗိဓိဇံရဲ့အတိတ်ပဲကကျွန်တော်တို့ကတူးနဲ့တူးသက်ဆိုင်တယ်ဆိုတဲ့အတိတ်ပဲအမှန်တာဖြစ်ပါတယ်။ဒီဗိဓိဇံခံခြင်းအဖြစ်ဒီတကဘာလုံးနဲ့ဆိုင်တဲ့ဒီအသိတော်ထဲမှာကျွန်တော်တို့ကရောက်ရှိသွားတာဖြစ်တယ်။ဒါကြောင့်မလို့ဒီဗိဓိဆံကဘာကိုဆက်ပြောနေလဲဆိုလို့ရှိရင်ကျွန်တော်တို့ကိုခရစ်တော်ရဲ့အစိတ်ပိုင်းဖြစ်စေတယ်အခွင့်အရေးအားလုံးကိုလည်းကျွန်တော်တို့ကရစေတယ်မိတ်ဆွေဖြစ်ခြင်းနဲ့နောက်ထပ်ကျွန်တော်တို့တောင်းဝန်ယူရမယ့်တောင်းဝန်တွေလည်းပါလာတယ်ဆိုပြီးမှကျွန်တော်တို့ဒီဗိဓိဆံရဲ့အဓိပ္ပာယ်ထဲမှာတွေ့ရပါတယ်နံပါတ်5အချက်ကတော့ဒီဗိဓိဆံကဖယားသခင်ရဲ့ဒီနိုင်ငံတော်နဲ့ဆိုင်တဲ့လုပ်ငန်းများမှာကျွန်တော်တို့ကိုလှုပ်ဆောင်စေဖို့ရအတွက်ခွဲခန့်မှတ်သားပေးတာဖြစ်တယ်ဆိုတာကိုတွေ့ရတယ်။အဲ့ဒီအရာနဲ့ပတ်သက်ပြီးမှဥပမာတစ်ခုပေးရတယ်။အဲ့ဥပမာကလည်းဆိုအိန္ဒိယနိုင်ငံတောင်ပိုင်းမှာဘုံကြီးတစ်ပါးပေါ့နော်ဘစ်ရှော့အာဇရိုင်းရာဆိုတဲ့ဒီဘုံကြီးတစ်ယောက်ရှိတယ်။အဲ့ဒီဘုံကြီးကသူပိုင်တဲ့နယ်မြေထဲမှာယုံကြည်သူခရစ်ယာန်ကနည်းနည်းပဲရှိတယ်ဒါပေမဲ့ तू ကလူတယောက်ကိုနှရှင်မင်္ဂလာပေးပြီးတိုင်းမှာ तू ကဘာပြောလဲဆိုလို့ရှိရင် तू ကဝန်ခံချက်တစ်ခုကိုလုပ်ခိုင်းတယ်။ငါသည်နှရှင်မင်္ဂလာကိုခံယူထားသောကြောင့်ခရိယံတယောက်ဖြစ်တဲ့တမန်တရားကိုမဝင်ငါပါကဒုက္ခတွေ့ပါစေဆိုပြီးမှ तू ကဒီလိုမျိုးပြောဆိုခိုင်းတာဖြစ်ပါတယ်။အဲ့လိုမျိုးကိုအကျဉ်းများစွာပြောဆိုခိုင်းတယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရတယ်။ပြောချင်တာကဘာလဲဆိုတော့နှရှင်မင်္ဂလာခံယူပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဖျားသခင်ရဲ့နိုင်ငံတော်ထဲမှာပတ်ဝန်းရမယ်လှုပ်ဆောင်ရမယ်ဒီအတွက်ဖျားသခင်ကျွန်တော်တို့ကိုခွဲခန့်မှတ်သားထားတယ်ဆိုတဲ့အရာကိုလည်းကျွန်တော်တို့ဗိဓိဆံခံခြင်းအဖြစ်နားလည်ရတယ်ဆိုတာကိုတွေ့ရတယ်အနောက်တစ်ခုကတော့ကျွန်တော်တို့ဒီခရိယံပွဲတော်မင်္ဂလာရဲ့ဒီအဓိပ္ပာယ်ကိုကျွန်တော်တို့ဆက်ပြီးမှကျွန်တော်တို့အလေးလာဖို့ရန်ဖြစ်တယ်နောက်ဆုံးသောညစာပေါ့နော်ဒီနောက်ဆုံးသောညစာကဒီပရိညင်တစ်ကိုကိုစားပြုတယ်ဆိုပြီးမှလည်းတွေ့ရတယ်ဒီပရိညင်တစ်ကဘာလဲဆိုဘယ်နေရာမှာပြုတယ်လဲဆိုယေရှုခရစ်တော်ဒီကတိဥယျာဉ်ထဲမှာပေါ့နော်ကေတရှင်မှာဥယျာဉ်ထဲမှာဒီအဖမ်းမခံရတဲ့ဒီညမှာတပည့်တော်နဲ့အတူတူသူပွဲတော်မင်္ဂလာကိုဒါကျင်းပခဲ့တယ်အဲ့ဒါကဒါပရိညင်တစ်ကိုဒါကိုစားပြုတယ်ဆိုတဲ့အရာကိုကျွန်တော်တို့နားလည်ရတယ်ရှင်လူကအခန်းကြီး22မှာရှိပါတယ်အဲ့ဒီတော့ဒီပွဲတော်မင်္ဂလာနဲ့ပတ်သက်ပြီးတရှုခရိယံတွေကသူတို့ဟိုခရိယံပွဲတော်မင်္ဂလာဆိုပြီးမှဒါတုံထားပါတယ်ဒီစကားလုံးကဘယ်ကနေဆင်းသက်လာတယ်လဲဆိုလို့ရှိရင်ယူကာရစ်ဆိုတဲ့ဒီဂရိစကားလုံးကနေဆင်းသက်လာတာဖြစ်ပါတယ်ဒီယူကာရစ်ဆိုတဲ့ဒီစကားလုံးရဲ့အတိတ်ပဲပါလဲဆိုတော့ကျေးဇူးတော်ချီးမွမ်းရန်ဆိုတဲ့အတိတ်ပဲဖြစ်တယ်ဒါကြောင့်မလို့ယေရှုခရစ်တော်ကဒီပွဲတော်စားတဲ့အချိန်မှာဒီခွက်ကိုလည်းယူပြီးမှဒါကျေးဇူးတော်ချီးမွမ်းနေဆိုတဲ့အရာကိုလည်းကျွန်တော်တို့တွေ့ရတယ်အဲ့ဒီအရာကိုကျွန်တော်တို့ရှင်လူကာတို့နောက်ကြတော့ရှင်မာကုတို့နောက်ကြတစ်ကောတို့မှာကျွန်တော်တို့ဒီနောက်ဆုံးသောညစာဒီပွဲတော်မင်္ဂလာအကြောင်းကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ခရိယံပွဲတော်မင်္ဂလာကကျေးဇူးတော်ရဲ့နီလန်းများဆိုပြီးမှလည်းဒီလိုမျိုးအတိတ်ပဲရှိတယ်ဆိုပြီးမှဖွင့်ပြထားပါတယ်ပွဲတော်မင်္ဂလာကကျေးဇူးတော်ရဲ့နီလန်းများဆိုပြီးမှလည်းဒီလိုနားလည်ရတယ်ဆိုပြီးမှပြောဆိုထားပါတယ်
ตะคินเยชูก็นี่ปิมาดาสะนึกให้เราเฮาได้นอกน้อยอ่ะพวกมิมิโกก็มิมิดาสิ้นชินผู้อาจารย์ဖြစ်တယ်ဆိုပြီးมาလဲကျွန်တော်တို့ပြောရတယ်ဝิญญေရတည်တံဖို့ตะคินเยชูရဲ့ဒီပြည့်စုံတဲ့ဒီပမာဏထဲမှာကျွန်တော်တို့ရောက်ရှိစေဖို့ရန်ဒါဖိတ်ခေါ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ပွဲတော်မင်္ဂလာကတခင်ယေရှုကစတင်ခဲ့တယ်နောက်တော့ရရှိစေဖို့ရန်မိမိတတ္တမှာဘာတွေနောက်တော့ရရရှိစေလဲဆိုက
ဖြစ်ခေါ်နေတဲ့အရာဖြစ်တယ်ဆိုပြီးတော့ပြောဆိုထားပါတယ်ကိုရောမင်္ဂလာအိမ်တမအဓိပ္ပာယ်ရှိပါတယ်ကျွန်တော်တို့နောင်ရရဖို့ကိုယ်ကိုယ်ဆင်ခြင်ဖို့ရအကြောင်းဖြစ်တယ်ဝိညာဉ်ရတည်တတ်ဖို့ရအကြောင်းနဲ့ဖြစ်တော်ရဲ့ပြီးပြည့်စုံတဲ့ပမာဏတဲ့မှာရောက်ရှိစေဖို့ရဖိတ်ခေါ်တဲ့အရာဖြစ်တယ်ဆိုပြီးတော့ပြောဆိုထားပါတယ်အဲ့ဒီတော့တမန်ကျောင်းအရာဒီကိုရောမင်္ဂလ
या वटु ण्या प्यांग ले छिन सो ले अया पिट दे योमा कतलेटि ये दी वारा हे मा बा सी ले सो लो छिन ये तखिन येशु ब्यो ने सगा ngaye ata phit de ngaye atu phit de so le di saka atai tu lo ga di saka ko da tu lo ga ati yu la de ai saka ko da sauk kain tha de so le aya o tui ya de a lo cha mo lo di ko ro mengala ma di moun ne sadi ye ga de ge be khrit do ye atu ta the ma pyaung le twa de so bi ma yoma katalit di ga tu lo ye yong ji chak ko di lo ga pyo so ba de naw de ko wa cha lo di ko ro mengala the ma chi de moun ne sadi ye ha मप्याले बने नगु अदा छिनेले सोले दा आयु तुकु छिबाले अदा गारो दी मातेन लुदागा ब्योरे मौने सबिया अतुइता को प्याले तोले सोला गो तुवा ញेंसानले दा बिमे तुवा रो येशु ख्रिस्टो ब्यो खने सगा अटाई ngaye अता फिटले ngaye अतुइ फिटले सोले दी सगलों अदिपे को रो तु युथाले दा बिमे अया वठु ले प्याले तोले सोले अया को रो तुवा लमखनबु दा बिमे मातेन लुदागा बाउ लखनले सोलो छिनये पोयरो मिंगला थेमा येशु ख्रिस्टो ये सिमन ने म्यामाव रो छि गे सो बिमा मातेन लुदा गा नु बिमा ब्यो सो बा रे क्वेरो मिंगला मा ख्रिस्टो ये सिमन ने म्यामाव रो छि गे सो बिमा दी या रो दु लखन ना रे ब्यो सो था रे नाउ द नंबर 3 तकु आ रो आउमे तरिया छिन ने साइन दो अमिए क्वेरो मिंगला ने पत्त बिमा आउमे तरिया छिन ने साइन ने अमिए दी या गो रो दी स्विंगली बो नो स्विंगली या ने बिमा तु ब्यो सो था रे बा ब्यो सो था रे सो ngai yi ata phit de so de ဒီစကားကဒီကျွန်တော်တို့စကားအတိုင်းစပေးအတိုင်းယူဖို့မဟုတ်ဘူး။ငါကြီးအသားဖြစ်တယ်ဆိုတဲ့အရာကသင်္ကေတဖြစ်တယ်ပုံဆောင်ချက်ဖြစ်တယ်ဆိုပြီးမှဇွင်ကလေးကလည်းပြောဒီလိုပြောဆိုပါတယ်။တခင်ယေရှုကတနည်းအားဖြင့်သူကောင်းကင်ကိုသူတက်သွားပြီ။ဒါကြောင့်မို့လို့သူကဘလို့ဒီစပိရေနဲ့မဟုတ်ကဘလို့သူ့ရဲ့အသွေးအသားသူဖြစ်မှလဲဆိုပြီးမှသူကပြောဆိုထားပါတယ်။ဒါကြောင့်မို့လို့မုတ်ဆိုတာကတော့ယေရှုခရစ်တော်ရဲ့ခန္ဓာကိုယ်ဒါပုံဆောင်တာဖြစ်တယ်ဆိုပြီးမှပြောတယ်ခွက်ကတော့ယေရှုခရစ်တော်ရဲ့အသွေးကိုယ်ဒါပုံဆောင်တာဖြစ်တယ်ဆိုပြီးမှဇွင်ကလေးရဒီလိုပြောဆိုထားပါတယ်ဒါကြောင့်မလို့ဒီနေရာမှာအရေးကြီးတာကပါတယ်ဆိုလို့ရှိရင်သခင်ယေရှုပြောတဲ့အတိုင်းကျွန်တော်တို့ကသူ့ကိုအောင်မဲ့တရားပို့ရန်ကျွန်တော်တို့လှုပ်ဆောင်ရမှာဖြစ်တယ်ဆိုတဲ့အရာကိုဒါဇွင်ကလေးရနေပြီးမှပြောဆိုထားတာဖြစ်ပါတယ်အဲနောက်ဆုံးတစ်ခုကတော့ဝိညာဉ်တော်တည်ရှိမှုပေါ့နော်နံပါတ်၄အချက်ဖြစ်တယ်ဒီအရာနဲ့ပတ်သက်ပြီးမှဂျွန်ကေဗင်ပြောဆိုထားတာကပါလဲဆိုလို့ရှိရင်တခင်ယေရှုကအသွေးသားပါပြီးမှသူကောင်းကင်သို့သူတက်သွားပြီးရှင်ဆောင်ရှင်ကိုခံသွားပြီးအသွေးသားနဲ့သူရှင်ဆောင်ရှင်ကိုကောင်းကင်ကိုတက်သွားတယ်။ဖျားသခင်ရဲ့လက်ရဖက်မှာထိုင်နေတာဖြစ်တယ်။အဲ့ဒါကြောင့်မလို့ဒီမုန်းတဲ့စပြည့်ကြီးကဘလို့ဖြစ်လို့ဒီယေရှုခရစ်တော်ရဲ့အသွေးသားကိုဒါရောက်ရှိစေမှာလဲဆိုမှသူကပြောထားပါတယ်မုန်းတဲ့စပည့်ရဲ့အထက်မှာခရစ်တော်ရဲ့အသွေးခရစ်တော်ရဲ့အသားကဘယ်လိုရှိနေမှာလဲဆိုပြီးမှဂျွန်ကေဘင်ကပြောဆိုထားပါတယ်နောက်ပြတော့ဂျွန်ကေဘင်ကဗာဆက်ပြောလဲဆိုလို့ရှိရင်တန်ခြင်းသောဝိညာဉ်တော်ကဒီပေါ်တော်မင်္ဂလာထဲမှာရှိနေတာဖြစ်တယ်လှုပ်ရှားနေတာဖြစ်တယ်လို့ပြောပါတယ်အဲ့ဒီကြောင့်မလို့ဒီကျွန်တော်တို့ရဲ့နှလုံးသားတွေကိုထုတ်ဖောက်တယ်ကျွန်တော်တို့နှလုံးသားတွေကဒီလှုပ်ဆော်တာကိုကျွန်တော်တို့ခံရတယ်နောက်ပြတော့ဒီပေါ်တော်မင်္ဂလာဝတ်ထဲမှာအကျွန်တော်တို့ကဒီရောက်ရှိသွားတာပေါ့နော်ပွဲတော်မင်္ဂလာဝတ်ထမ်းမှာဒီကျွန်တော်တို့ရဲ့ဒီဝိညာဉ်ကရောက်ရှိသွားတယ်ဆိုပြီးမှဂျွန်ကေပင်ကနေပြီးမှပြောဆိုထားပါတယ်ဒီအရာတွေကတော့ဒါပွဲတော်မင်္ဂလာနဲ့ပတ်သက်ပြီးမှဓမ္မပညာရှင်တွေရဲ့ပြောဆိုထားတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်တော်တို့သင်ခန်းစာကတော့ဒီလောက်ပဲဖြစ်ပါတယ်နားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီသင်ခန်းစာထဲမှာကျွန်တော်တို့
นามะเลยเนี่ยอย่ามาชินเลยเนี่ยอย่าจรเราช่วยโลชิงเนี่ยมีญาติมาจรเราอฉิ่มมาอยู่ผีสู่ไปบ่มั้ยสู่ไปมาจรเราเปาะชิมมาเลยนอกซุดีติงก้าสายอสงนี้มาจรเราดีมีก้นแท้ล่ะบาดสุญญีผู้ยังมีก้นอะห่าก็รอคริยาธรรมะบ่บ่เรามงคลวุฒิบาติเตนิชิมงคลาเนี่ยป้อรอมงคลาก็อะเต็นเนาะอะตั่วบ่าลောက်ตามมาอะยีจีก็เลยสู่อะฉะติเตนอกรุ่งก็จรเราเนี่ยอัตตะธรรมะหอดีป้อรอมงคลวุฒิเนี่ยนิชิมงคลาก็ ဘာလို့ဒီအရေးကြီးတဲ့အရာဖြစ်တယ်လဲဆိုတဲ့အရာကိုဒါကျွန်တော်တို့ဆွေးနွေးဖို့ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးကိုဖျားသခင်ကောင်းကြီးပေးပါစေကျွန်တော်တို့နောက်သင်ခန်းစာမှာပြန်လည်တွေ့ဆုံကြရအောင်